ဟုတ်ကဲ့မင်္ဂလာပါအခုဝေမျှသွားချင်တာကတော့ကိုယ့်ရဲ့ Facebook profile ကိုအခြားတစ်စိမ်းတစ်ယောက်ကလာကြည့်ရင်မြင်နိုင်ပါမလားကိုကရောတခြားတစ်စိမ်းတစ်ယောက်ရဲ့ Facebook profile ကိုတွက်ကြည့်မိရဆိုရင်သူကရောဒါကိုသိသွားပါမလားပေါ့ဒါနဲ့ဆိုင်ပြီးတော့ရှင်းပြချင်ပါတယ်ကျမဒါကိုမရှင်းပြခင် Facebook ကလည်းဘလို့အတိအလင်းပြောပြထားလဲဆိုတာကိုတစ်ချက်ပြောပြချင်ပါတယ်ဒီမှာ who view my Facebook profile ဆိုပြီးရိုက်ထည့်လိုက်ပါပြီးရင်ဒါကတော့ Facebook ရဲ့ official ဖြစ်ပါတယ်ဒီမှာပြောထားပါတယ် Facebook ကဒီ profile ပေါ့နော်ကျမတို့ profile တွေကိုဘယ်သူလာကြည့်လဲဆိုတာကိုသူတို့က track လုပ်ပေးမှာမဟုတ်ပါဘူးပြီးရင် third party app တွေကလည်းဒါကိုထောက်ပံ့ပေးနိုင်မှာမဟုတ်ဘူးလုပ်ပေးနိုင်မှာမဟုတ်ဘူးပေါ့နော်ဒီ third party app ဆိုတာကကြတော့ Facebook ကdevelop လုပ်ထားတဲ့ app မဟုတ်ဘဲနဲ့အခြား app ပေါ့နော်တခြား company တခြားတယောက် programmer တယောက်ကဖန်တီးတဲ့ app အမျိုးအစားကိုပြောချင်တာပေါ့နော်အဲ့လိုအမျိုးအစား app တောင်မှဒီလိုမြင်နိုင်အောင်လုပ်ပေးနိုင်မှာမဟုတ်ဘူးပေါ့နော်ဒီလောက်ထိကို Facebook ကsecurity မြင့်ထားတယ်ပြီးရင် data ပိုင်းဆိုင်ရာပေါ့နော်သူတို့ကဒါတယောက်နဲ့တယောက်ကြားမှာ privacy ချိုးဖောက်မှုတွေမဖြစ်အောင်ပေါ့နော်သူတို့ဒါထိမ့်သိမ်းပေးထားတဲ့သဘောဖြစ်ပါတယ်ပြီးရင်တကယ်လို့ဒီလိုတပ်ပါတီ app အမျိုးအစားရှိခဲ့ရင်တော့မှသူတို့ကို report လုပ်ပေးဖို့အတွက်သူတို့မြစ်တာရက်ခံထားတယ်ပေါ့နော်ဒီအတွက်ကြောင့်ကျမတို့အနေနဲ့ဘလို့မှဒီဘသူကြည့်လဲဆိုတော့data ကိုရမှာမဟုတ်ပါဘူး YouTube တွေမှာလည်းတချို့ပြောထားပါတယ်တချို့နိုင်ငံခြား YouTube တွေမှာဆိုရင်တချို့ကရကြတယ်ပြောတယ်တချို့ကမရအောင်ပြောတယ်ရတယ်ဆိုတာကကြတော့ကိုယ့်ရဲ့ Facebook friend ထဲမှာရှိတဲ့လူတွေရဲ့ active list ကိုပဲကြည့်လို့ရတာပါသစိမ်းတစ်ယောက်ရဲ့ list ကိုကြည့်လို့ရတာမဟုတ်ပါဘူးအဲ့ဒီကိုယ်တငယ်ချင်းဒီပေါ့နော်မီးစိမ်းနေတဲ့တငယ်ချင်း active ဖြစ်နေတဲ့တငယ်ချင်းတွေတောင်မှအဲ့လို data တွေကိုတောင်မှ Facebook ကနောက်ပိုင်းဖြတ်ပေးလိုက်ပါပြီအခုဆိုရင်တော့ကြည့်လို့မရတော့ပါဘူးအရင်ကတော့အဲ့လို ID လေးနဲ့ပေါ့နော်ကိုယ့်ရဲ့ဒီ link လေးနဲ့တွားပြီးတော့ကြည့်လို့ရပါတယ်အခုကကြာလုံးဝကြည့်လို့မရတော့ပါဘူးဆိုတော့ Facebook ကဒါနဲ့ဆိုင်ပြီးတော့ဆက်လက်ပြီးတော့မှသူတို့security တိုးမြင့်ထားတဲ့သဘောဖြစ်တယ်ပေါ့နော်ဒီအတွက်ကြောင့်နောက်ဆုံးပြောပြချင်ပါတယ်ကိုယ့်ရဲ့ Facebook ကိုဘယ်သူပဲလာကြည့်ကိုကမသိနိုင်သလိုကိုကလည်းတခြားသူရဲ့ profile ကိုတော့ကြည့်လဲမြင်ရမှာမဟုတ်ပါဘူးသစိမ်းပဲမဟုတ်ပါဘူးကိုရဲ့တငယ်ချင်းကို friend list ထဲမှာရှိတဲ့တငယ်ချင်းရဲ့ account ကိုတွားကြည့်ရင်တော့မှသူတို့သိနိုင်မှာမဟုတ်ပါဘူးကိုလည်းသိနိုင်မှာမဟုတ်ပါဘူးဟုတ်ကဲ့ဒီဗီဒီယိုလေးကနေတင်အနေနဲ့တခုခုတင်ယူမိသွားပြီလို့ထင်ပါတယ်တကယ်လို့တင်မှာပိုကောင်းတဲ့အကြံဉာဏ်တွေရှိတယ်ပို့ပြီးတော့ update ဖြစ်တဲ့အကြံဉာဏ်တွေရှိရဆိုရင်တော့ကျမတို့အားလုံး team လည်းအားလုံးသိအောင်ပေါ့နော်ဒီ team တင်မဟုတ်ပါဘူးကြီးစုတဲ့သူတွေအားလုံးသိနိုင်ဖို့အတွက်အောက်က comment လေးမှာရေးထားခဲ့ပေးပါဟုတ်ကဲ့ကျေးဇူးတင်ပါတယ်